အားလုံးပဲမင်္ဂလာပါကျွန်တော်ကထထဒီပါကျွန်တော်ရဲ့ all about medicine YouTube channel ကကြိုဆိုပါရစေကျွန်တော်ဒီနေ့ပြောမယ့်ခေါင်းစဉ်လေးကတော့ Nebulizer ဆိုတဲ့စိတ်ဝင်ရှူတဲ့ဆက်လေးကြောင်းပဲဖြစ်ပါတယ်ဒီဗီဒီယိုလေးကိုမပြောခင်မှာကျွန်တော် channel လေးကို subscribe လုပ်ရသေးလို့ရှိရင် subscribe လေးလုပ်ပြီး notification bell လေးနှိပ်ပေးထားဖို့တောင်းဆိုပါရစေNebulizer ဆက်ဆိုတာကတော့ဒီဆက်လေးပဲဖြစ်ပါတယ်ဒီဆက်ကတော့ Omron အမျိုးအစားဖြစ်ပါတယ်သူက compressor Nebulizer အမျိုးအစားဖြစ်ပါတယ်အဲ့တော့ compressor ရဲ့ထုံးစံအတိုင်းတော့အတန်လေးတော့နည်းနည်းဆူပါတယ်ဒီဆက်လေးကကျွန်တော်ရှေ့မှာပြောခဲ့တဲ့ဗီဒီယိုထဲကဆက်လေးထက်စားလို့ရှိရင်တော့နည်းနည်းလေးပိုသေးပါတယ်ပိုသေးတော့portable နည်းနည်းဆန်တာပေါ့ဗျာအဲ့တော့သွားလေရာတည်သွားလို့ရပါတယ်ဆိုက်ကနည်းနည်းသေးတယ်ရှေ့ဗီဒီယိုမှာပြောခဲ့ထားတဲ့ဆက်ကကြတော့ကြီးတယ်တဲဖို့တိတ်မလွယ်ဘူးဒါကြတော့ကျွန်တော်တို့အိတ်ထဲအသားလေးထည့်သွားလို့ရပါတယ်အဲ့တော့ Nebulizer ဆက်ဆိုတာကကျွန်တော်တို့ဒီဆေးအရည်ကိုဆေးအငွေ့ဖြစ်လို့ပြောင်းပြီးတဲ့ဆက်လေးဖြစ်ပါတယ်ဘယ်လိုလူနာတွေမှာသုံးလဲဆိုလို့ရှိရင်ပဏ္ဍာရင်ကျက်သမားတွေနာတာရှိအဆုပ်ပွားယောဂတွေမှာတော့ဒီဆက်လေးကိုသုံးပြလို့ရပါတယ်အသုံးပြုတဲ့စီးရီကတော့လူနာမတည်ပြီးတော့မျိုးဝယ်နိုင်ပါတယ်ဒါကိုသက်ဆိုင်ရာဆရာဝန်ကဆုံးဖြတ်ပေးပါလိမ့်မယ်ဒီနေ့ဗီဒီယိုလေးမှာတော့ကျွန်တော်ကဗန်ဒိုလင်အရင်နဲ့ပြပေးမှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ဒီဆက်လေးကိုဘယ်လိုအသုံးပြုရမလဲဆိုတာကိုကျွန်တော်ပြသပေးပါမယ်အဲ့တော့ဒီဆက်လေးကလည်းပဲကျွန်တော်တို့ AC တိုက်ရိုက်ထိုးရပါတယ်နော်ဒီမှာသူ့ရဲ့ adapter ရှိတယ် adapter ကိုကျွန်တော် plug ထိုးမယ်နော်ပြီးရင်သူ့ရဲ့ဒီခေါင်းကိုနော်ကျွန်တော်တို့တက်ကမယ်အဲ့တော့ဒီမှာတက်မယ်နော်ပြီးရင်ဖွင့်ရမယ့်ခလုတ်ကဒီမှာဖြစ်ပါတယ်အဲ့တော့ခလုတ်ကိုမဖွင့်ခင်မှာကျွန်တော်တို့ဆေးရည်ထည့်ဖို့လိုပါမယ်ဒါလေးကဆေးရည်ထည့်တဲ့ခွက်လေးပါခွက်လေးကိုဖွင့်လိုက်မယ်ပြီးရင်ဒီမှာကျွန်တော်တို့ဗန်ဒိုလင်ဆေးအတောက်တွေဖြစ်ပါတယ်ဒီဗန်ဒိုလင်ဆေးတောက်ကဘယ်နှတောက်ထည့်ရမလဲဆိုတာကိုသက်ဆိုင်ရာဆရာဝန်ကဆုံးဖြတ်ပေးပါလိမ့်မယ်ကျွန်တော်ကတော့ဒီဗီဒီယိုလေးမှာဆေးတစ်တောက်ထည့်ပြီးတော့ပြပေးမှဖြစ်ပါတယ်ကျွန်တော်ဆေးတစ်ထောက်ယူလိုက်ပြီဆိုတော့ခွက်ထဲကိုတော့ဆေးထည့်မယ်ဒီတိုင်းရှူလို့မရသေးပါဘူးကျွန်တော်တို့ NS ဆိုတဲ့အငန်ရည်ထည့်ဖို့လိုပါမယ် NS ကတော့ကျွန်တော်တို့ရေနှစ်ဆကနေ3ဆရောလို့ရပါတယ်အဲ့တော့ကျွန်တော်ဒီဆေးတောက်မှာကလေကျွန်တော်တို့ဒီဆေးတောက်မှာဘာပါလဲဆိုလို့ရှိရင်ကျွန်တော်ဒီမှာเนาะရေးထားပါတယ်เนาะဒီစီးတောင်မှာကျွန်တော်တို့ဗန်ဒိုလင်အရေးเนาะဗန်ဒိုလင်အရေးဘယ်လောက်ပါတယ်ဆိုလို့ရှိရင်ဗန်ဒိုလင်အရေး 2.5 ml ပါတယ်เนาะမီလီဂရမ်နဲ့ဆိုလို့ရှိရင် 2.5 မီလီဂရမ်ဖြစ်ပါတယ်ဟုတ်ပြီအဲ့တော့သူ့မှာ 2.5 ml ပါတဲ့အတွက်ကြောင့်ကျွန်တော်ဒီเนาะ NS ကို2ဆထည့်မယ်အဲ့တော့ NS ကို5 ml ထည့်မယ်เนาะဒါကတော့ NS เนาะအငန်ရည်ပလင်းပေါ့เนาะတော့နော်ကျွန်တော်ထည့်မယ်သူစီးထည့်တဲ့ခွက်လေးတွေထည့်မယ်နော်ထည့်ပြီးလို့ရှိရင်ကျွန်တော်တို့အဖုံးကိုပြန်ပိတ်မယ်နော်ဖုံးကိုပြန်ပိတ်မယ်နော်လောက်ကြပါပြီဆိုရင်ရပြီ
အဲ့တော့ဒီမှာကျွန်တော်တို့နော်ဒီဒါလေးရှိတယ်နော်ပိုက်လေးရှိတယ်ဒီပိုက်လေးကိုကျွန်တော်တို့ဒီမှာဒီဆက်ရက်နော်ဆက်ရက်ဒီမှာထုံးမယ်ပြီးလို့ရှိရင်ဒီဟာလေးရဲ့နော်ဒီဟာလေးရဲ့ဒီမှာထုံးမယ်နော်ထိုးပြီးလို့ရှိရင်ကျွန်တော်တို့နော်ခလုတ်ကိုဖွင့်မယ်သူ့ရဲ့ခလုတ်ကတော့ဒီမှာပေါ့နော်အဲ့တော့ဖွင့်လိုက်ပြီဆိုတော့ねကျွန်တော်အငွေ့တွေထွက်လာပြီနော်ကွန်ပရက်ဆာတိုက်ဖြစ်တဲ့အတွက်ကြောင့်အတန်လေးရောနည်းနည်းရှိတယ်နော်အတန်လေးရောနည်းနည်းထွက်တယ်မှာအငွေ့ထွက်လာပြီအဲ့ဒါကိုဒီ mask နဲ့တက်ပြီးတော့ကျွန်တော်ရှူပါမယ်အောက်ဆီဂျင်လိုတဲ့လူနာဆိုလို့ရှိရင်เนาะအောက်ဆီဂျင်မှာထည့်ပြီးတော့ရှူပါမယ်ရေးကြည့်တဲ့အချက်ကဒီဆက်ကိုသုံးတဲ့အခါမှာကျွန်တော်တို့စောင်းလို့မရပါဘူးစောင်းလိုက်လို့ရှိရင်ဆေးတွေထွက်ကြသွားနိုင်တယ်နောက်တစ်ခုကအငွေ့မထွက်တော့ဘူးအဲ့တော့ဒီဟာကိုသုံးတဲ့အခါမှာတည့်ထားဖို့လုပ်မယ်အဲ့တော့ဒီဆက်လေးကခမန်းချိန်9မိနစ်ကနေ7မိနစ်အတွင်းမှာဒီဆေးအချီတွေကုန်သွားပါလိမ့်မယ်။ကြာလို့ရှိရင်ခလုံးလေးကိုပြန်ပိတ်မယ်။ပြန်ပိတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ mask လေးနဲ့နော်ဒီခွက်လေးတွေကိုကျွန်တော်တို့ဆက်ပြရည်ထဲမှာစိမ့်မယ်။စိမ့်ပြီးတော့တန်ရှင်းလုပ်ပြီးတော့အချောက်ခံမယ်။ချောက်ခံပြီးတော့ပြန်ပြီးတော့သိမ့်မယ်။ဒီဗီဒီယိုလေးကတင်းတွက်ကိုအကျိုးရှိမယ်လို့ထင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်တွေ့ကြမယ်နော်။